ဒီကနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာကလက်ရှိ2026ခုနှစ်မှာကမ္ဘာစီးပွားရေးနဲ့ပထဝီနိုင်ငံရေးအခင်းအကျင်းတွေကိုအကြီးအကျယ်လှုပ်ခတ်နေတဲ့အရှေ့အလယ်ပိုင်းကအခြေအနေတွေအကြောင်းပါအထူးသဖြင့်အမေရိကန်နဲ့အီရန်ကြားကအမြင့်မားဆုံးဖြစ်နေတဲ့တင်းမာမှုတွေဟာရေနံဈေးကွက်ကိုဘယ်လိုရိုက်ခတ်နေလဲပြီးတော့ဒီအကျပ်တဲတွေကြားထဲမှာအရှေ့ဥရောပကယူကရိန်းနိုင်ငံဟာဘယ်လိုပုံစံနဲ့အရေးပါတဲ့အခန်းကဏ္ဍကနေပါဝင်လာသလဲဆိုတာကိုစိတ်ဝင်စားဖွယ်တင်ဆက်ပေးသွားမှာပါဒီတော့ပထမဆုံးအနေနဲ့အီရန်နိုင်ငံရဲ့လက်ရှိစီးပွားရေးအခြေအနေကိုအရင်ဆုံးကြည့်လိုက်ရအောင်ပါလက်တလောဖြစ်ပေါ်နေတဲ့အရှေ့အလယ်ပိုင်းကနိုင်ငံရေးတင်းမာမှုတွေကအီရန်နိုင်ငံရဲ့အခြေခံအဆောက်အအုံတော်တော်များများကိုထိခိုက်နစ်နာမှုတွေရှိခဲ့တယ်ဒီကြရဲ့ကြောင့်ပဲအီရန်ရဲ့စီးပွားရေးဟာအရင်ကမကြုံစဘူးတဲ့စိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရတယ်စီးပွားရေးပညာရှင်တွေရဲ့ခန့်မှန်းချက်အရဆိုရင်ဒီနှစ်ထဲမှာတင်အီရန်ရဲ့နိုင်ငံဝင်ငွေ GDP ဟာ10%လောက်အထိထိုးကျသွားနိုင်ခြေရှိတယ်လို့ဆိုကြတယ်။ဘာဖြစ်လို့ဒီလောက်တော့စီးပွားရေးကရုတ်တရက်ထိုးကျသွားရတာလဲ။အဓိကအကြောင်းရင်းကတော့ကမ္ဘာ့ကုန်သွယ်ရေးရဲ့အရေးပါဆုံးအသက်သွေးကြောတစ်ခုဖြစ်တဲ့ဟော်မုဇ်စီလက်ကြားအရေးကိစ္စကြောင့်ပါပဲ။အီရန်ဘက်ကဒီရေလက်ကြားကိုထိန်းချုပ်ထားတယ်။ဒီရေလက်ကြားကိုထိန်းချုပ်ဖို့ကြိုးစားတဲ့အခါတိုင်းအမေရိကန်ဘက်ကလည်းအီရန်ရဲ့အဓိကကုန်သွယ်ရေးစိတ်ကမ်းတွေကိုတံပြန်ပြီးပိတ်ဆို့လိုက်တယ်ဒီလိုပိတ်ဆို့လိုက်တဲ့အတွက်အီရန်နိုင်ငံထဲကိုဂျုံလိုမျိုးမရှိမဖြစ်လိုအပ်တဲ့စားနပ်ရိက္ခာတင်သွင်းမှုတွေဟာလောကရက်တန့်လူနီးပါဖြစ်သွားခဲ့တယ်ကုန်ပစ္စည်းတွေရှားပါလာတဲ့အခါပြည်တွင်းမှာကုန်စည်နှုန်းတွေမြင့်တက်လာတယ်ကုန်စည်နှုန်းမြင့်တက်မှုဟာ40%အထက်ကိုရောက်ရှိသွားတယ်တာမန်ပြည်သူတွေရဲ့နေ့စဉ်ဘဝရှင်သန်ရေးဟာအင်မတန်ကိုခက်ခဲလာခဲ့တယ်ဒီလိုစီးပွားရေးကျက်တဲ့မှုတွေနဲ့အတူလျှက်စစ်မီပြတ်တောက်မှုတွေပါဖြစ်လာခဲ့တယ်ဒီအခြေခံလိုအပ်ချက်တွေမရှိတော့လို့ပြည်တွင်းမှာလူထုရဲ့မကျေနပ်မှုတွေဟာတဖြည်းဖြည်းမြင့်တက်လာခဲ့တယ်ဒီအချက်ဟာအီရန်အစိုးရအတွက်အင်မတန်ကြောက်စရာကောင်းတဲ့အချက်ပါနိုင်ငံရဲ့စီးပွားရေးရန်တရားအားနည်းနေတဲ့အချိန်မှာအစိုးရနဲ့သဘောထားကွဲလွဲနေတဲ့ဒေသခံလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ခွဲထွက်ရေးလှုပ်ရှားသူတွေဟာပိုပြီးတော့အားကောင်းလာနိုင်တယ်။ဒါကြောင့်ပဲအီရန်နိုင်ငံဟာပြင်ပကဖိအားတွေထက်ကိုပြည်တွင်းမတည်မငြိမ်မှုတွေကြီးထွားလာပြီးတော့အုပ်စုကွဲတွေကြားထဲမှာအကြီးအကျယ်ပဋိပက္ခတွေဖြစ်လာနိုင်တဲ့အန္တရာယ်ကိုပိုပြီးသတိထားရင်ဆိုင်နေရတဲ့အနေအထားပါ။အခုဆက်ပြီးတော့လက်ရှိအီရန်ခေါင်းဆောင်ပိုင်းရင်ဆိုင်နေရတဲ့နိုင်ငံရေးအကျပ်အတဲတွေအကြောင်းကိုနည်းနည်းလောက်လေ့လာကြည့်ရအောင်ပါပြီးခဲ့တဲ့ဖေဖော်ဝါရီ28ရက်နေ့ကအမေရိကန်နဲ့အစ္စရေးတို့ရဲ့ပူးပေါင်းစစ်ဆင်ရေးမှာအီရန်ခေါင်းဆောင်ဟောင်းအာယာတိုလာခါမီနီကွယ်လွန်သွားခဲ့တယ်ခေါင်းဆောင်ဟောင်းကွယ်လွန်ပြီးတဲ့နောက်မှာတာဝန်ဆက်ခံခဲ့ရတဲ့ခေါင်းဆောင်အသစ်မုစတာဘာခါမီနီဟာအင်မတန်ကြီးမားတဲ့တာဝန်တွေကိုပခုံးပြောင်းယူလိုက်ရတယ်သူရနေထားကလွယ်ကူတဲ့အခြေအနေမှာမရှိပါဘူးပြည်ပရေးရာကိုကြည့်မယ်ဆိုရင်လည်းအမေရိကန်ရဲ့တင်းကျပ်လွန်တဲ့ရေချောင်းနဲ့စီးပွားရေးပိတ်ဆို့မှုတွေကိုဖြေရှင်းဖို့လိုအပ်နေသလိုပဲပြည်တွင်းမှာလည်းစီးပွားရေးကျပ်တဲမှုတွေကိုကိုက်တွယ်ဖြေရှင်းနေရတယ်ဒီလိုဖိအားတွေကြားထဲမှာအီရန်ခေါင်းဆောင်ပိုင်းဟာမဖြစ်မနေတန်တမန်ရေးရာထွက်ပေါက်တစ်ခုကိုရှာဖွေလာရတယ်အဲဒါကြောင့်လည်းမကြသေးခင်ကအီရန်သမ္မတဟာဒီလိုရေချောင်းပိတ်ဆို့မှုကြီးကိုဆက်ပြီးတီးခံဖို့မဖြစ်နိုင်တော့ဘူးလို့တော့ထုတ်ဖော်ပြောဆိုလာခဲ့တယ်ပါကစ္စတန်နိုင်ငံကနေတဆင့်ယာယီအပြစ်ခတ်ရက်စဲရေးနဲ့ပတ်သက်တဲ့ညှိနှိုင်းမှုတွေကိုတန်တမန်ရေးလမ်းကြောင်းကနေအလျှော့ပြီးကြိုးပမ်းလာရတယ်။ဒီတန်တမန်ရေးကြိုးပမ်းမှုတွေကိုအီရန်အနေနဲ့မလုပ်ချင်ပေမဲ့လည်းနိုင်ငံအတွင်းကကြက်တဲတဲ့အခြေအနေတွေကြောင့်လုပ်ခဲ့ရတယ်။ဒါဟာအီရန်အစိုးရအနေနဲ့သူတို့ရဲ့ပြည်တွင်းစီးပွားရေးရန်ရာကြီးလုံးဝရပ်တန့်မသွားစေဖို့အတွက်ကိုမဖြစ်မနေရွေးချယ်လိုက်ရတဲ့လမ်းကြောင်းတစ်ခုလို့သုံးသပ်ရတယ်။ဒီလိုအရှေ့အလယ်ပိုင်းမှာအမေရိကန်နဲ့အီရန်ကြားတင်းမာမှုတွေမြင့်တက်နေချိန်မှာပဲလုံးဝကိုမထင်မှတ်ထားတဲ့နိုင်ငံတစ်နိုင်ငံဟာဒီအခင်းအကျင်းတွေကိုဝင်ရောက်လာခဲ့တယ်။အဲ့ဒီနိုင်ငံကတော့ယူကရိန်းနိုင်ငံပါ။ယူကရိန်းနဲ့အရှေ့အလယ်ပိုင်းအရေးကိစ္စဘယ်လိုများဆက်ဆက်နေသလဲလို့မေးစရာရှိပါတယ်။တကယ်တော့2026ခုနှစ်ကိုရောက်လာတဲ့အခါမှာယူကရိန်းဟာကမ္ဘာပေါ်မှာအဆင့်မြင့်မောင်းသူမဲ့လေယာဉ်တနည်းအားဖြင့် drone နည်းပညာထုတ်လုပ်မှုမှာအင်မတန်အားကောင်းတဲ့နိုင်ငံတစ်ခုအဖြစ်ရပ်တည်လာနိုင်ခဲ့တယ်။
သူတို့ဟာတစ်နှစ်ကိုဒရုန်းစင်းရတန်းနဲ့ချီပြီးထုတ်လုပ်နိုင်စွမ်းရှိလာတယ်အရင်ကရုရှားနဲ့ဖြစ်ပွားခဲ့တဲ့ပဋိပက္ခတွေမှာအီရန်ရဲ့နည်းပညာတွေပါဝင်ခဲ့တာကိုမှတ်မိကြအောင်ပဲထင်ပါတယ်အခုအချိန်မှာတော့ယူကရိန်းကအဲ့ဒီကိစ္စကိုတွယ်ဝိုက်သောနီလန်နဲ့တုံ့ပြန်တဲ့အနေနဲ့ဒီရှေ့လေပိုင်းကပထဝီနိုင်ငံရေးကစားကွင်းတွေကိုဝင်ရောက်လာတာဖြစ်နိုင်တယ်အမေရိကန်နဲ့သူ့ရဲ့မဟာမိတ်တွေဟာအရှေ့လေပိုင်းဒေသမှာလုံခြုံရေးအရစောင့်ကြပ်တဲ့အခါကာကွယ်ရေးစရိတ်စကားတွေအလွန်ကြီးမားတဲ့ပြဿနာနဲ့ရင်ဆိုင်လာရတယ်အစင်းမြင့်ဒုံးပြန်တစ်ခုကိုသုံးပြီးကာကွယ်ရတဲ့ကုန်ကျစရိတ်ကအင်မတန်ကြီးမားတယ်ဒီအချိန်မှာပဲယူကရိန်းကသူတို့ရဲ့တန်ဖိုးနည်းပေမဲ့ထိရောက်မှုရှိတဲ့ဒရုန်းပညာတွေအထူးသဖြင့်ရေချောင်းလုံခြုံရေးမှာသုံးနိုင်တဲ့အစင်းမြင့်ရေပြင်သုံးမောင်းသူမဲ့ရင်နည်းပညာတွေကိုအမေရိကန်နဲ့ပင်လယ်ကွေ့နိုင်ငံတွေကိုတင်ပို့ရောင်းချပေးခဲ့တယ်ဒီအချက်ဟာအမေရိကန်အတွက်ကာကွယ်ရေးစရိတ်စကားကိုအများကြီးသက်သာစေသလိုပဲယူကရိန်းအတွက်လည်းသူတို့ရဲ့ကာကွယ်ရေးနည်းပညာတွေကိုကမ္ဘာဈေးကွက်မှာဖြန့်ကျက်နိုင်တဲ့အခွင့်အရေးတစ်ခုဖြစ်လာတယ်ဆိုလိုတာကယူကရိန်းဟာဒီရှေ့လေပိုင်းအကြက်တဲမှာဓာတ်ရိုက်မပါဝင်ပေမဲ့လည်းသူတို့ရဲ့နည်းပညာပံ့ပိုးမှုတွေကနေတဆင့်အီရန်ကိုဖိအားပေးနိုင်တဲ့အနေအထားကိုဖန်တီးလိုက်တာပါဒီအကြောင်းအရာတွေကိုခြုံငုံပြီးသုံးသပ်ကြည့်မယ်ဆိုရင်လက်ရှိ2026ခုနှစ်ရဲ့ကမ္ဘာနိုင်ငံရေးအခင်းကျင်းဟာအရင်ကထက်ပိုပြီးရှုပ်ထွေးလာတာကိုတွေ့ရမှာပါအမေရိကန်နဲ့အီရန်တို့ဟာဓာတ်ရိုက်ရင်ဆိုင်တာမျိုးမရှိတော့ပေမဲ့စီးပွားရေးပိတ်ဆို့မှုတွေရေချောင်းထိန်းချုပ်မှုတွေနဲ့အချင်းချင်းဖိအားပေးတဲ့နည်းပညာတွေကိုပြောင်းလဲအသုံးပြုလာကြတယ်အီရန်နိုင်ငံအနေနဲ့ကပြင်ပကနိုင်ငံရေးဖိအားတွေထက်ပြည်တွင်းကစီးပွားရေးကျပ်တည်မှုတွေနဲ့ပြည်သူလူထုရဲ့မကျေနပ်မှုတွေကြောင့်အစိုးရရန်တရားကြီးရိပ်ရိုက်သွားနိုင်တဲ့အန္တရာယ်ကိုပိုပြီးစိုးရိမ်နေရတဲ့အချိန်ကာလဖြစ်တယ်။တစ်ဖက်မှာလည်းနည်းပညာသစ်တွေအထူးသဖြင့်ယူကရိန်းလိုနိုင်ငံမျိုးကနေဝင်ရောက်လာတဲ့ဟောဒူမဲကာဝေးရေးနည်းပညာတွေကခေတ်သစ်ပထဝီနိုင်ငံရေးပြိုင်ဆိုင်မှုတွေမှာဘလောက်ထိအရေးပါလာလဲဆိုတာကိုထင်ရှားမြင်တွေ့လာရပြီဖြစ်တယ်။ဒီပရိပခါတွေရဲ့အကျိုးဆက်အနေနဲ့ကမ္ဘာရင်နံဈေးကွက်နဲ့တည်ယူပို့ဆောင်ရေးကွင်းဆက်တွေဟာဆက်လက်ပြီးမတည်မငြိမ်ဖြစ်နေအောင်ပါပဲ။ဟော်မုစီလက်ကြအရေးကိစ္စပြည်လည်မှုမရမချင်းကမ္ဘာစီးပွားရေးဟာလည်းစိုးရိမ်ရင်မှတစ်ခုမှဆက်ပြီးရှိနေအောင်ပါပဲ။တန်တမန်ရေးရဆွေးနွေးမှုတွေကဒီတန်တမန်ရေးရဆွေးနွေးမှုတွေကနေတဆင့်ဒီတင်းမာမှုတွေကိုရှော့ချနိုင်မလားဒါမှမဟုတ်အရင်ထပ်ပို့ပြီးဆိုးရွားတဲ့စီးပွားရေးအကျပ်တဲတွေစီဥတီသွားမလားဆိုတာကတော့ကျွန်တော်တို့အားလုံးဆက်လက်စောင့်ကြည့်ရမယ့်အခြေအနေပဲဖြစ်တယ်ဒီကနေ့ဗီဒီယိုလေးကိုတော့ဒီနေရာမှာပဲဆုံးသက်ခွင့်ပြုပါနောက်ထပ်လည်းကမ္ဘာရေးရာနဲ့ပတ်သက်တဲ့စိတ်ဝင်စားစရာအကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားမှာမို့ channel ကို subscribe လုပ်ထားဖို့မေ့ပါနဲ့အစိုးရကျေးဇူးပေးတဲ့အတွက်ကျေးဇူး